ลุลุละละเว้ลุลุละสอดเลยสอดได้สอด2ไดมาเว้เดี๋ยวเปียวก่อนวาสนาเลยป่ะ ကျွန်တော်ဒါပဲကျွန်တော်ဒီမှာနေကခွန်းခွန်းစက်တဲ့နေမြောက်လွတ်လဲရင်ဖြစ်တဲ့အတွက်လေသူရဲ့အဲ့ခွန်းစက်ပဲတကယ်တမ်းဆိုလွတ်လဲရင်ကတော့ဘာမှမဖြစ်ဖြစ်ရှိတင်တာပဲလေကျွန်တော်ရဲ့လွတ်လဲရတဲ့အချိန်လေးဆိုတော့ဒါကိုလွတ်လဲရအောင်